เนี่ยสิมาไล่ตาอะเต้ที่เลยมั้ยเมมเบอร์มันซ้าเนี่ยซ้าตอกดิเนี่ยมาซู้ซี้ดิบาก็อะเต้โหที่เนี่ยนะเว้ยเมลิเวอร์มาตอกทาหูล่ะลิเวอร์ก็บาเลยตะบาวะเซเวอร์ဝင်ไปชิมอยู่ในทุลุทาเรลิเวอร์อะเต้อาซีโกณีสินตอกตรงจิเพียงอะเต้ซ้นส่องหมู่อ่าวก้าวหมู่ซีบาเรอะเต้ตัวไม่ซู้อีมาเนี่ยลิเวอร์อะเต้อาซีกูเปล่ามาก็อะเต้สีพงยอกาบ่ ဟုတ်ဆရာမတ်မီလေးလွန်ခဲ့နှစ်နှစ်ဆယ်လောက်ကဆရာတို့ဆွေးပညာဆွေးနွေးတဲ့အတူမှာတယောက်ကမေးတယ်ကိုခေအသက်စီပုံနေများလားဗျာခင်ဗျားတို့ကထပ်ဆောင်နေရဲလိုက်ဖက်တီလီဗာကြည့်ပဲဖက်တီလီဗာဆိုဗမာအရေးမပါတဲ့ယောဂတစ်ခုလို့ယူဆတယ်အာဒီအကြောင်းမျိုးမျိုးတည်တဲ့လူရင်ခွဲရုံမှာခွဲကြည့်လို့ရှိရင်90လောက်ကအသက်စီပုံလာတွေ့တယ်ဘာမှအရေးမကြည့်ဘူးတဲ့ဒါပေမဲ့ လုံးရဲ့ဆင်းနှစ်လောက်ကစပြီးဆယ်လို့အမေရိကန်မှာသွားပြီးအမေရိကန်တဲ့ယောဂဖွဲ့စီဝေးတွားတက်တဲ့အခါမှာအသက်စီဘုံယောဂတော်တော်လေးကိုပေါ်ပြပါဖြစ်လာတယ်။ဘာဖြစ်လို့လဲ။ခုဒီနေ့လက်ရှိအမေရိကန်နိုင်ငံမှာအသက်စားထိုးရတဲ့လူနာရှင်တို့ကြည့်ရင်300ခန်းလုံး100ခန်းလုံးလောက်ကအသက်စီဘုံယောဂကြောင့်ဖြစ်တယ်။အသက်စီဘုံယောဂရဲ့ဖြစ်နှုန်းကတဖြည်းဖြည်းများလာပြီးတော့ အသက်စီဘုံယောဂရဲ့အတိတ်နဲ့အထင်ကြီးအရေးပါမှုအသက်စီဘုံယောဘက်အန်ရီပိုတိလာလို့ပဲအဲ့ဒါနဲ့ပဲလွန်ခဲ့တဲ့အဲ့6နှစ်9နှစ်လောက်ကအမေရိကန်အသက်ယောဂဖွဲ့စီဝေးတက်တော်တခါအသက်အရင်တော့ fatty liver disease ပေါ့။ non-alcoholic fatty liver disease ပေါ့။non-alcoholic ဆိုတာဘာလို့အရက်တောက်တဲ့လူတိုင်းကိုကြည့်အရက်တောက်တဲ့လူတိုင်းမှာတော့ fatty liver ရှိမှာပဲ။အဲကိုကတော့ဒါအရက်ကြောင့်မဟုတ်ဘဲနဲ့အသက်စီဖုံးနေတာတွေနက်ဖယ်ဒီပေါ့။ဒါတော့နက်ဖယ်ဒီ နောက်အဲ့ဒီကနေတဆင့်အသက်စီဖုံးတာကြာပြီတဖြည်းဖြည်းအသက်တွေရောင်းလာတယ်အသက်စီပျက်စီးလာတယ်သူတို့စစ်ကြည့်မှဆို ALD ES ဆိုတက်နေတယ်အဲ့ဒါတော့ NASH non alcoholic steatohepatitis steato the STEATO steato the AC ပေါ့ non alcoholic steatohepatitis အရက်ကြောင့်မဟုတ်ဘဲနဲ့အသက်စီဖုံးအသက်ရောင်ယောဂ ไอ้ Nash ကိုမကူဝဲထားလို့ရှင်ကြာရင်တဖြည်းဖြည်းနဲ့ဒါဒီဆာရိုးစစ်အသက်6တဲ့အဆင့်ရောက်တော့မှာအဲ့တော့ကျွန်တော်ပြန်ပြောရမယ်ဆိုရင်ကမ္ဘာပေါ်မှာအသက်စီဘုံယောဂတွေဟာဖြစ်နှုန်းကတအားများလာပြီးတော့အရေးပါလာပြီးအသက်စီဘုံကြောင့်အသက်6အသက်ကင်ဆာဖြစ်တာတွေများတာကိုတွေ့လာစီအတွက် ဒီနေ့အင်္ဂလိပ်လိုပြောရင် imagine liver problem ပေါ့အသက်ပေါ်ပြန်ဘာလို့လဲဆိုတော့စီဘိုးဘီဘိုးကတဖြည်းဖြည်းကုသနိုင်လာပြီစီဘိုးဘီဘိုးကြောင့်ဖြစ်တဲ့တဲ့ယောဂရှားလာပြီတဖြည်းဖြည်းနောက်ကိုနောက်တစ်ခေတ်မှာနောက်နှစ်နှစ်ဆယ်လောက်မှာရေးပါလာမှာအသက်စီဘုံယောဂအဲ့တော့အသက်စီဘုံယောဂတွေဘာကြောင့်ဖြစ်လဲဒီက ဟိုစေလူရဲ့ဂျန်နက်တစ်မျိုးရိုးပိသားကြောင့်ပါမမျိုးပိသားဆိုတာတော့တချို့ဘလောက်ဥစားစားမွားကမွားပိမ့်မင်းလေးဖြစ်နေတယ်အဲ့တော့အင်ဗိုင်းရွန်းမန့်အဖက်တာဆိုတာတော့ဘာလဲဆိုရင်ပေါင်းညက်တဖြည်းဖြည်းပြောင်းလဲဆရာတို့မြန်မာနိုင်ငံကိုကြည့်ဟိုကြက်ကြော်ဆိုင်နေဝင်လာတယ်ဟိုဆိုင်နေဝင်လာတယ်အဲ့လိုစီကြော်ဆိုင်နေအများကြီးဝင်လာတယ် နိုင်ငံသားမှာဆိုရင်အမေရိကလိုနိုင်ငံမျိုးမှာဆိုရင်တစ်နှစ်တည်းတစ်နှစ်အသက်စီဘုံယောဂမြားပြပြီးအမေရိကန်တနေငံလုံးပြတ်နှက်ဘာလို့သူတို့တွေမှာလှုပ်ရှားမှုကလည်းနည်းလာတယ်စားတယ်လည်းအစီတွေများတယ်ဥမာမက်ဒေါ်နယ်ဆိုင်းတဆိုင်သွားစားမယ်ဆိုတော့သူတို့ကဟိုစားတဲ့အစီတွေကလည်းများဟို ကျားဘမာရီယာကြည်နေပြီးတော့အရွေးပြီးတော့ဟိုဟာစားမလားတရားစားမလားမကြိုက်ဘူးသူတို့ဆက်ဝန်ဆက်2ဆက်3ဆက်လိုက်စားမှကြိုက်တယ်ဆက်က
ဒီဆန်ဒွစ်ဆိုလဲဒီလောက်ဟာဒီလောက်ဘက်ကက်ဆန်ဒွစ်တော့တောင်းလောက်ဟာကြီးကိုကြည့်နေကိုကိုမလာကနာစားတယ်သူဘော်ဒီရဲ့လက်ကြီးစီရီယာလက်ဝါအဲ့လိုဖြစ်နေတာပေါ့နော်ဖြစ်တော့တဖြည်းဖြည်းနဲ့အဲ့ဒီရောဂါတွေအာရှတက်ကိုပြတာခုမြန်မာနိုင်ငံမှာကြည့်ဆင်မာရတဲ့ဆိုင်တော်များများအကုန်ရောက်နေပြီရတဲ့ဖတ်ဖူးဆိုင်ဖတ်ဖူးဆိုင်တွေကအကုန်လုံးဒီကိုရောက်နေပေါ့နော်တဖြည်းဖြ